那这两个就这边牛米、昂德牛、新德里、张吉饼、毛毛牛、春面啊，喏，旅游马龙牛嘞，回来，苏比了日本人家来嘞，咱俺瑞宝马嘞，高级油马比了，格林格吉加工牛，比伢大大碗的椰子进来嘞，然后的，等个人五十的话啊，都要撒一个表里面，苏比，我德林宝马表比了，阿龙我偏得来吧嘞，你们那个。이 한나가리 독학 한자니야라는 바다니 나도 아래 파운이 말해 미다보니 따다오메 뽕아들어지니 나 미다보니 따바오 이놈아 미다보니 치우 그럼 미다보니 들어와 따비로 에리안에 비해 이 한나가리 이 땅아리 리안에 들어와 슈칸모 들어 시즌에 보면 야바래 에러 미다보니 따니래 만리 따도 말어 미다보니 따비로 이래 알아요 아롱 이 비비네 through the cow gum of the Mida G through cow in the sheet. Now, generally, through all the through Abama, letter of the, you know, the money, you know, take the chitter, you know, cool, don't be babble, and low in the middle of your head. The range you know is Mogon name, Molly, two children, Mogon name, whatever, cut on the jar head. ဆိုတဲ့ပြင်သူတို့ကိုယ်တိုင်ကလည်းအေးဆက်ဆက်နဲ့ညံ့ချင်းနေတာလည်းပါတယ်တဲ့။ကဲကိုရာတို့ရေးတဲ့။အဝေးရောက်မင်းကသားတော်ရဟန်းတော်များဆိုပြီးတော့အော်လိုက်စမ်းပါဦးဆိုပြီးတော့တိုက်တွန်းထားပါတယ်။အဲ့ဒါကြောင့်မလို့ဒီကနေပြီးတော့နည်းနည်းဟိုအော်ပေးလိုက်ပါတယ်။အဲတစ်ချက်ဒီစက်ထဲမှာပဲဗာပြောချင်တယ်ဆိုတော့ဒီနာဘစစ်ဆိုးရကဒီရဟန်းတန်ဃာတွေကိုဘလောက်ခိနှိပ်ပလဲရက်ဆက်ပလဲဆိုတဲ့အပိုင်းနဲ့ပတ်သက်ပြီးတော့ထပ်ပြီးတော့ဒီညမှာဟိုထပ်ပြီးတော့ပြောနေပါလေအဲ့တော့ထောင်ကြီးထဲမှာထောင်နဲ့ခွနှစ်နှစ်ကနေပြီးတော့ပေတန်းထိချထားတဲ့ညမ်းမှန်ကလေးအများကြီးရှိပါသေးတယ်အလုံး80နဲ့60ရှိပါတယ်အဲ့ဒီတည်းကတချို့ရဲ့နာမည်ကိုဖတ်ပြရမယ်ဆိုလို့ရှိရင်အဲထောင်နဲ့နှစ်40ချခံရတဲ့ရဟန်းတော်ရဲ့ဘွဲတော်ကဥပဝနုလို့ခေါ်တယ်သူဟာတာယာဝတီထောင်မှာထောင်ကြနေရပေါ့နော်သူရဲ့နေရာလေးစားကတော့ဒါရွှေပြည်သာရွှေပြည်သာရန်ကုန်ကပေါ့လေနောက်တစ်ပါးတည်တန်းကြားခံထားရတဲ့ရဟန်းတန်ဃာတစ်ပါးကတော့ဥက္ကဝိယခေါ်မြင့်ဆွေပါအဲဒီတော့ထောင်ဒီတိုင်းမှာဆိုလို့ရှိရင်ရဟန်းတန်ဃာတွေကသူတို့ရဲ့ဘွဲနာမည်တွေကိုဆက်ပြီးတော့သုံးဝင်မရှိသလိုသူတို့ဟာလူချွတ်ခံရတဲ့နောက်ပိတ်ဖြူတွေဝတ်ထားတာနော်ဝတ်ထားခံရတယ်ပေါ့လေအဲ့တော့အဲ့ဒီဥက္ကဝိယဆိုလို့ရှိရင်သူကတေတံချခံထားရယ်နောက်ထောင်နဲ့20နှစ်ရှိနှစ်ချခံထားရတဲ့တန်ဃာတစ်ပါးကတော့ကြောကြောခေါ်စံတော်ပါတာသူကတော့အင်းစိန်ထောင်မှာရှိပါတယ်သူကတော့ဘယ်ကလဲဆိုတော့ဒိုင်ဦးဘကိုးကပေါ့နော်သူက1993ခုနှစ်ကဒီအဖမ်းခံရတဲ့ရန်တန်ဃာတစ်ပါးဖြစ်ပါတယ်ဒီနောက်ထပ်တန်ဃာတွေထဲမှာနော်ထောင်နဲ့နှစ်20ရှိတယ်19နှစ်ရှိတယ်18နှစ်ရှိတယ်အဲ့တော့ထောင်နဲ့အဲ့လိုအတိအကျချခံထားရတယ်။အဲ့တော့နောက်တစ်ပါးတော့ဒီတသက်တကျွန်းချခံထားရတဲ့ရဟန်းတော်ပေါ့လေ။သူကဆိုလို့ရှိရင်ဥဇဝနခေါ်ဥဇဝနခေါ်ဒိုင်ဦးစုမိုးတူတဲ့။အဲ့တော့သူကတော့တာယာဝတီထောင်မှာပေါ့လေ။လောလောဆယ်တော့ဒီဟိုတောင်ထောင်မှလို့ကြားပါတယ်ရွှေပြည်သားသူလည်းရွှေပြည်သားရန်ကုန်ကပါပဲအဲ့တော့ထောင်နေအဲ့လိုမှာအတီးတီးကြားကနေဝေရသူလို့ခေါ်တယ်ဒီစာရေးတရာဟိုဓမ္မဟိုဓမ္မဂရိကတပါဆိုလို့ရှိရင်သူလည်းပဲထောင်နေ25နှစ်ကြားခံထားရတယ်အဲ့တော့တန်ဃာရေဟာအတီးတီးထောင်နေနှစ်20အနှစ်30အနှစ်40စသည်အားဖြင့်ကြားခံထားရတဲ့တွင်ဦးစင်းတို့အနေနဲ့ပြပရောက်တန်ဃာရေအနေနဲ့ဒီတန်ဃာရေကိုဒီလိုထိမ့်သိမ်းထားတာကိုပြင်းပြင်းထန်ထန်ရှုတ်ချတယ်ဒီတန်ဃာတွေအားလုံးကိုလည်းပဲချက်ချင်းလွတ်ပေးဖို့အကယ်၍မလွတ်ပေးဘူးဆိုလို့ရှိရင်ဦးဇင်းတို့တန်ဃာတွေဘက်ကနေပြီးတော့เนาะဟိုတစ်ခုခု action တစ်ခုခုဟုတ်လားဆန္ဒပြမှုဖြစ်စေအဲ့လိုမျိုးမကြမီလုံးတော့မယ်ဆိုတာကိုဒီကနေပြီးတော့သတိပေးလိုက်ပါတယ်နာဘာဆိုရကိုသတိပေးလိုက်တယ်အဲ့တော့ဒီအဖမ်းခံထားတဲ့ရဟန်းတန်ဃာတွေအားလုံးကိုချက်ချင်းလွတ်ပေးပါเนาะဟိုခုချက်ချင်းလွတ်ပေးပါအဲ့တော့ခုဒီနေ့သတင်းရဆိုလို့ရှိရင်ဒါတန်ဃာတွေဘက်ကဒါဟို
ဟိုလှမ်းပြီးတော့သတိပေးလိုက်တဲ့သဘောပဲအဲ့တော့ဒီတန်ဃာကြီးအားလုံးကိုဦးစင်းနေအောင်နေနဲ့ဟို 100% နော်တရားရခိုင်တော့အားလုံးထောက်ခံတယ်ဟိုဒီတန်ဃာကြီးရဲ့စူးစီးမှုတန်ဃာကြီးရဲ့အားဆိုလို့ရှိရင်ဘယ်တော့မှပျောက်ပြေမသွားဘူးအခုဆိုလို့ရှိရင်ဦးစင်းနေတူတန်ဃာကြီးအားလုံးကအင်းနဲ့အားနဲ့ရှိနေပါလေတစ်ချိန်တည်းမှာပဲဒီနာဖစစ်ဆိုးရကိုနော်အချိန်မရွေးပြန်ပြီးတော့ဟုတ်လားဆန္ဒပြဖို့အချိန်မရွေး ready ရှိနေပါတယ်အဲ့ဒါကိုနာဖစစ်ဆိုးရကိုဒီကနေပြီးလမ်းပြီးတော့တတိပေးပါတယ်ညတန်ဃာတွေကအခုချိန်ရဆိုလို့ရှိရင်ဟိုမခံကျင်တဲ့စိတ်တွေဟုတ်လားတက္ကရာကမတွေစိရဒုက္ခနေရဒုက္ခတွေတွေ့နေရတဲ့အတွက်ဟုတ်လားစိတ်မချမ်းသာလို့ဟုတ်လားဟိုဒီမခံကျင်စိတ်ဖြစ်လာတဲ့ယဟန်တန်ဃာတွေကထပ်ပြီးတော့များလာပါတယ်မကြာမီကအခုကိုယ်စင်းလုံးတက်သွားတဲ့အတွက်လည်းတန်ဃာရည်နေနဲ့တော်တော်ကိုတစ်ခါရောက်ပါတယ်ဟုတ်လားသုံးငတ်တဲ့တန်ဃာရည်လည်းငတ်ကုန်ကြပါပြီအဲ့တော့နာဖစ်ဆိုးရွားကိုထပ်ပြီးတော့သတိပေးနေပါတယ်ဒီတန်ဃာရည်အားလုံးကိုချက်ချင်းလွတ်ပေးပါဟုတ်လားဟိုမလွတ်ပေးလို့ရှိရင်တော့ဦးစင်းတို့အနေနဲ့ဒီဆန္ဒပြမှုတစ်ခုခုလောရပါလိမ့်မယ်အဲ့တော့တန်ဃာရည်အားလုံးကအခုကညှို့ညွတ်နေတယ်ဟုတ်လားတန်ဃာရည်ကဘယ်တော့မှငြိမ်းခံနေတာမဟုတ်ပဲနဲ့တန်ဃာရည်ဖန်ထားတဲ့ကိစ္စနဲ့ပတ်သက်ပြီးတော့လုံးဝမကျင်နာဘူးဆိုတဲ့ဟာကိုဒီကနေပြီးရာဇဝံပေးနေပါတယ်အဲ့တော့ဒီတန်ဃာတွေအားလုံးကိုချက်ချင်းလွတ်ပေးပါเนาะဒါကိုထပ်ပြီးတော့တတိထပ်ပေးနေပါတယ်